ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျွန်တော်တို့ချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်တို့ချန်နယ်ကနေစိတ်ဝင်စားစရာသတင်းအကြောင်းအရာတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်တင်ပြသွားမယ့်အကြောင်းအရာတွေကပရိသတ်ဖွဲ့ဝင်အချင်းချင်းဖန်စီတက်ပြမှုတွေကိုအန်ယူဂျီကတာစီဘိုလိုရဲဆိုတဲ့အကြောင်းအရာနဲ့အတူဖူလော်မျိုးတိုက်ပွဲမှာစစ်ကောင်စီဆဲဦးနဲ့ပရိသတ်
ကိုတင်ပြပေးသွားပါမယ်။စစ်တပ်အာဏာသိမ်းတာကိုလက်မခံမဲနေ့နေ့ကန်ခုခံတော်လှန်နေကြတဲ့ပြည်ရဲ့တပ်ဖွဲ့အချင်းချင်းကြားတဘောရကွယ်လှမှုတွေကနေအချင်းချင်းဖမ်းဆီးတပ်ဖြတ်ခံရမှုတွေဆက်ပြီးဖြစ်နေပါတယ်။အာရဗီကတရားပြုစုထားတဲ့အချက်လက်တွေအရအာဏာသိမ်းပြီးချိန်ကစလို့2020တုန်းကနေဇွန်လအထိနိုင်ငံတော်မှာပြည်ရဲ့တပ်ဖွဲ့အချင်းချင်းဖမ်းဆီးတပ်ဖြတ်မှုဖြစ်စဉ်၅ခုရှိခဲ
ပြည်သူလုံခြုံရေးအဖွဲ့ကနှစ်ထောင်နှစ်ဆယ်တုန်းကနေဇွန်လတရက်ကဖန်စီခဲ့ပါတယ်။စုလန်လာမှာမကွေတိုင်းရေစကြိုမြို့နယ်မှာပြည်ထောင်စုဝင်တူတပ်ဖြတ်ခံရပါတယ်။နိုဝင်ဘာလ20ရက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်မှာပြည်ထောင်စုဝင်အချင်းချင်းအပြန်လည်ပြစ်ခတ်မှုဖြစ်ပြီး၆ဦးသေဆုံးခဲ့ပါတယ်။စကိုင်းတိုင်းမြောင်မြို့နယ်ရွှေပေါက်ပင်ရွာအနီးမှာစာမဏေ Revolution 4 မြောင်မြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ကနှစ်ထောင်နှစ်ဆယ်တုန်းကနေဇွန်လတရက်ကဖမ်းဆီးခဲ့ပါတယ်။မြို့မြို့နယ်ပြဋ္ဌာန်းရွာအခြေခံနဲ့စာမဏေ Revolution 4 မြို့အလုံးကြီးနဲ့လာဖက်နေလက်နောက်ပြန်ကြိုးတုတ်တဲ့မျက်နှာအဝတ်စီးပြီးတော့ဆန်ကဲဘုတ်ကိုတင်သွားတာအဲ့ဒီကလေးကနေပြီးတော့ဗာအဆက်သွယ်မှမရခဲ့ဘူးဇွန်လကိုရနေ့ကဆရာအမျိုးသမီးနဲ့ကျွန်တော်တို့အဖွဲ့တွေတွားတွေ့တော့တွေ့ခွင့်မပေးဘူးဆေးရမနဲ့မှမြောင်မြို့နယ်ထဲကအဖွဲ့ကကျွန်တော်တို့ကိုလမ်းဆက်သွဲတယ်လက်လွန်ဆုံသွားပြီဆိုတဲ့အကြောင်းကိုပြောတယ်လို့ပြောပါတယ်မြောင်မြို့နယ
ကိုကမင်းသားနဲ့အသက်40အရွယ်ယတာဦးစဝင်းတို့ဖြစ်ပါတယ်။ စကန်ခရိုင်အမတ်တီတရင်တရင်မှုပိုရခက်ကတော့ပြမှုကျူးလွန်ထားရင်တောင်တရားရေးကစီရင်ဆုံးဖြတ်မှာဖြစ်ပြီးမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့အနေနဲ့တည်ဆုံတဲ့အထိမလုပ်တင်ဘူးလို့မှတ်ချက်ပြုပြောဆိုပါတယ်။ကိုစုံမလုပ်ပါတယ်လို့ခိုင်လုံတဲ့တတိအထောက်ထားရှိရင်တရားရုံးမှာတင်ပြပိုင်ခွင့်ရှိတယ်။ဒီလိုဆိုအမှုတွေထပ်တိုးမှာပဲလေတရားရုံးကနေပြီးတော့ဒါကိုလက်ခံနဲ့ယုံကြည်ရလောက်တဲ့
ဒီတပြခံရမှုဖြစ်စဉ်ကအမျိုးသားညီညွတ်အစိုးရကချမှတ်ထားတဲ့စစ်ဘက်ဆိုင်ရာစီမင်းစီကံတွေကိုစန့်ကျင်နေရကြောင်းအမျိုးသားညီညွတ်အစိုးရကာကွယ်ဝင်ကြီးဌာနကိုအသိပေးစာပေးပို့မယ်လို့သူကပြောပါတယ်။ ဒီဖြစ်စဉ်ကိုကျူးလွန်ခဲ့တဲ့မြောင်မြွနဲ့ပြည်သူ့လုံခြုံရေးအဖွဲ့ကတော့အခြေအနေသိစိတ်ကိုမပြောနိုင်သေးဘူးလို့အားဖြစ်ကိုပြောပါတယ်။ကျွန်တော်တို့အမှုတွေတိစောက်နေတော့မယ်။တိစောက်ပြီးတော့ကျွန်တော်တို့ပြည်ရဲ့အတွင်းဝင်ရုံးကိုစတင်ဖို့လုပ်နေတယ်။ပြီးတော့မှကျွန်တော်တို့အရာတွေကိုဖြေလို့ရမယ်လို့ပြောပါတယ်။ဝက်လက်မြို့နယ်ကဂျီဇက်စ်ပယ်ရှယ်တက်စ်ဖို့ဝက်လက်ရဲ့အဖွဲ့
ပြည်သူတွေကိုအခွန်အခတွေကောက်ခံပြီးတိုင်းရင်တပ်ဖွဲ့တွေကိုလက်နက်စင်ပေးခဲ့တဲ့နောက်ဒေသကာကွယ်ရေးတပ်ဖွဲ့နဲ့ပြည်ခမှုတွေဖြစ်တဲ့ဖန်နာစီတာတွေလုပ်တဲ့စစ်တော်အနေနဲ့ကတော့စစ်တပ်တလူသွားမယ်ဆိုရင်တနက်တူအောင်ပြုမှုလေးချင်မှုနေထိုင်ကြဖို့တိုက်တွန်းချင်ပါတယ်လို့ပြောပါတယ်ဒီလိုပြည်ရဲ့တပ်ဖွဲ့ဝင်အချင်းချင်းဖန်စီတပ်ဖြန်မှုတွေအတွက်အန်ယူဂျီရဲ့ပြည်
Arabika, Sayita people, Mimian Kabimele, Jamapia Mabu, Sakai Dietry, a Jamapet Anashin, Sanjin Yego, Usa Lo Shani, Durigaro,
အန်ယူဂျီအနေနဲ့ပြည်အတွေကိုစနစ်တကျထိန်ချုပ်ပေးဖို့လိုတယ်လို့ထောက်ပြပါတယ်။ဒီဖြစ်ရာတွေကိုကြည့်ရင်အမျိုးသားညီညွတ်အစိုးရကာကွယ်ဝန်ကြီးဌာနရဲ့စစ်တီတော်ဂျင်ဝင်တွေကိုဘလောက်အထိကောင်းထည်ဖော်နိုင်လဲဆိုတာမေကွန်ထုတ်စရာဖြစ်တယ်လို့နိုင်ငံရေးလှလှတုံတက်သူဒေါက်တာစန်းကြည်ဂျင်စုကထောက်ပြပါတယ်။အန်ယူဂျီကပြည်အတွေကစပေါ်တဲ့အချိန်မှာအမိတ်ပေးကုကဲမှုစနစ်အကောင့်ထည
Dialalu, Pansi Tapiatari, in Atombi, Nanjine Harigo, Machilo, Dolani Jare Chimabe, Dolane Duria, Gumachite Poesi, Lonire Hamugo, Dolayita Pori Lonira Makamusura, Jeje Pempia, Nale on Tusabu Lure Lupiobari, Amutani Suya, Kawai Wunji Tanagaro, Pirita Yinui, Pito Kawaita Porine, Tita Kawaita Pue, Piojata Pori Nine, Siti Sayachi was Siganigo Lainabo, and may be Kuke Musinima, Bawin Bune. ပြည်ထောင်စုဝန်အကြမ်းမှာပေါ့ဆာညီနိုင်ဆောင်ရွက်ကြဖို့2018ခုနှစ်နိုဝင်ဘာလ9ရက်ကလမ်းညွှန်ချက်ထုတ်ပြန်ခဲ့ပါတယ်။အန်ယူဂျီကာဝေးဝန်ကြီးဌာနရဲ့အချက်လက်တွေအရဆီယနာသိမ်းပြီးတဲ့နောက်နိုင်ငံတော်မှာပြည်ထောင်စုရဲ့စစ်ကြောင်းစုစုပေါင်း300ကျော်အပြင်ရရွာအခြေပြုပြည်သူ့ကာကွယ်ရေးအဖွဲ့ပကပ္ပရီကိုမြို့နယ်ပေါင်း200ကျော်မှာဖွဲ့စည်းထားတာပဲဖြစ်ပါတယ်။အခုတင်ပြသွားမ
Tatwe, Taipwe Pipabio, Sekansi Pega Se Une, Pide Apwega, Tuute Song Kerelu, Pidu Kawe Tamro, Miki and Tayin Tika Topia Mari. Sulana Se Yene, Nesetiaka Pikere Taipwe Trima, Napetika Ti Song Keralu, Pidu Kawe Tamro, Miki and Tayin Ti, Pyoi Sugan Shidu, Sia Sanga Piovari. Taipwe Neye Pitama, Yebo Duja Sone, Ayo Tayayare, Turubekaro, Se Uti Sone Lu Piovari. Taipwe Trima, Sikansi Tatari, Ti Song Kere Sulane Petepi. Sikansi Pyogunya, Pumucho Sometungo, Mimiamu, Arafika, Setue Kabimele Pomakai Mabu, Tikai de Sone Yi to Tichaguro, Arafika Ticha Timu Nindi Babu. Solana Sayenika, Pulomune, Pu Gonjiwama, Sikansika Sijan Tongjan Kwebi, Tosis Sinalu, Titagan, Supankago Yeta Porine, Taipwe Pipakialu, Solana Sene, Topian Chemapio Tabari, Titabuejan, Pu Gonjia Darile, Nisa Yago Topini Adalu, Titagan Nese Laule, Pensi Kayarelu, Sia Sanga Piovari. Pulomune Drema, Napesi Demani B, Taipwe, Pumu Pinta Lana Naja, Piduri Nine, Mipolo Kalama Jigo, Malu Abe Tomapubo, Titari, Tolain, Azuriga Mita Yakan Tabari. Pulomu Bin, K and Utamaha Chow Nemi Mali, Sikansi Dane, K and Lee, Pubon Tadri, Taipwe is a Taipini Bari. Titaipori Ma, Sikansiga, in Amadu Chenea, Molamangani, Mimu Gutore, and Machine Lamajibo Matala Nide Karigo, K and Aline, Pubon Tadriga. ဒီရဲ့ပိုင်းတွင်မှာစစ်ဆေးနေတာပဲဖြစ်ပါတယ်အခုနောက်ဆုံးတင်ပြသားမဲ့သတင်းအကြောင်းအရာကစကိုင်းမြို့နယ်ရှိမင်းကွန်းရဲစခန်းကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်အရာတော်မှာပြူစော်ရီမင်္ဂလာဆောင်ကိုလက်နေကြီးများနဲ့ပြခတ်တိုက်ခိုက်တဲ့ဆိုတဲ့အကြောင်းအရာကိုတင်ပြပေးတော့ပါမယ်စကိုင်းတိုင်းစကိုင်းမြို့နယ်မင်းကွန်းရဲစခန်ကိုဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ကြောင်းယူနီကွန်းပျော
ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်များမှလက်နက်ငယ်များနဲ့တရက်စပ်ပြန်လည်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကမရှိပြန်လည်စစ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ပထူရွာကနေပစ္စည်းတွေခိုးတာမင်းငွေရဲစခန်းကရဲတွေပါတဲ့အရာကြောင့်တိုက်ခိုက်ခဲ့တာရဲစခန်းအနီးပတ်ဝန်းကျင်မှာနေတဲ့သူတွေနဲ့တနိုင်သမျှရဲစခန်းနဲ့ဝေဝေးနေကြဖို့တတိပေးချင်ပါတယ်။ရ
ကျွန်တော်တို့ကယန်ကုန်ခေတ္တတွင်ဌာနထံသို့ပြောကြားပါရယ်အစူပါတက်ခိုင်မှုကိုယူနီကွန်ပြောကြားတက်ဖွဲ့စကိုင်းမြို့နယ်ပကပအစဂျီဖိုက်တာအော့ဖီဒယ်တက်ဖွဲ့တို့ကပူးပေါင်းတက်ခိုင်ခဲ့ခြင်းဖြစ်ကြောင်းသိရပါရယ်ဒါပြင်စကိုင်းတိုင်းအရာတော်မြို့နယ်တလေပါရွာရှိပြူစောရီမြင်္ဂလာဆောင်ကိုဇွန်လ20ရက်နေ့နနေ့ခင်6:00နာရီခန့်မှာတနေ့ကြီးများနဲ့ပြခတ်တက်ခိုင်ခဲ့ကြောင်းအန်ပီအမ